ရှိတော့ကတည်းကဒီတချင်းရွာရဲ့တဲ့တွေးကြော်ဒီစီးပွားရေးဒီဒီတောင်တွေပဲရင်းမြစ်တွေပဲဒါနဲ့ဒီတောင်တွေပျောက်ကိုသွားမှာမစိုးရိမ်ဘူးလားဆိုတော့ဟိုစိုးရိမ်တာတော့လုံလို့ပဲဒါပေမဲ့ဒီနဲ့ကိုလည်းမတတ်နိုင်ဘူး သူအများကြီးပဲလုံပါပဲဒီ တရားသာဒီပန်းတမော့ပြင်ကြပျောက်ကွယ်သွားမှာတော့ဟောသူတို့စိတ်ဝင်လာဘူးသူအဲ့တော့ဦးလေးတို့ကဒီတောင်ကြီးတွေနောက်မျိုးဆက်ဘယ်နဲ့ဆက်လောက်ပဲသုံးဝင်ပြီးတော့မလဲဦးလေးတို့တော်တော်ဆွေးဒါကတော့ကျတို့အကုန်လုံးဒါနဲ့လောက်တာဒါတရားလုံးအကုန်လုံးဟုတ်လားအကုန်လုံးလောက်တာတော့ဒါနဲ့ဘယ်လိုပဲကိုဟာကိုလိုချင်တာပေါ့ဗျာဟုတ်လားအဲ့ဒါဟွာပြုတ်ချင်တာပေါ့ဟုတ်လားပြန်လိုချင်တာပေါ့